မင်းလာပါရှင့်အခုချိန်အားစပီဇလဲရုပ်တန်ရဲ့နောက်ဆုံးရသတင်းများကိုဖတ်ကြားပေးပါမယ်ပထမဆုံးသတင်းအအနေနဲ့မြောက်လှိုင်ရဲ့မာရဝိဇယဘုရားကြောက်စာ920ချက်ကျူရုတပုံမှာစတုယံပုံမငီမငရဖြစ်နေတာဟာဂုံးပောင်ခက်မင်းုံမင်းကုတ္တရဘုရားကြောက်စာများရဲ့စနစ်ချမှုကိုလိုက်မမီဘူးလို့ဝေဖန်ခဲ့ရမာရဝိဇယယုတ်တူကိုဂေါကလ်မတ်မှာငိုချွေးနေတဲ့ဗုဒ္ဓ ခရင်ဘုဒါလုလူငယ်များကအမိပေးထားတဲ့တရင်ကိုတင်ဆက်ပေးပါမယ်။အချမ်းဖက်မင်းအောင်လှိုင်တည်ထားတဲ့မာရဝိဇယဘုရားကျောက်စာ920ချက်ကိုဂျူရိုကတစဉ်ကြည့်ရှုရမှာကျောက်စာချက်များဟာစတူရန်ပုံမငီမငါဖြစ်နေမှုကိုလူမှုကွန်ရက်မှာပြည်သူအများစုကဝေဖန်နေတာဖြစ်ပါတယ်။အချမ်းဖက်မင်းအောင်လှိုင်ကအောက်စလာတရနေ့မှာမာရဝိဇယဘုရားယုပ်တူကို အနေကစားတင်ခဲ့ပြီးကြောက်စာယုံစေတီ920ကိုလည်းတပြိုင်နက်တည်းခြီးတော်တင်ခဲ့သလိုအဲ့ဒီကြောက်စာယုံစေတီ920ကိုဂျိုးရုဒတ်ပုံကရှိရှိတဲ့အခါစေတီများအလုံးဟာသတုရံပုံအကွက်မကြပဲမငီမငီဖြစ်နေတာကိုတွေ့ရပါတယ်။ခက်မီနေပညာနဲ့ကပအကြီးဆုံးလို့မင်းအောင်လှိုင်ကသူ့ရဲ့ဘုရားယုတ်တုကိုချွေးချော်နေပေမဲ့ဂုံးပောင်ခက်မင်းတို့မင်းတင်ထားခဲ့တဲ့ကုတုတော်ဘုရားကကြောက်စာယုံစေတီ 929ဟာစတူယန်ပုံမှာအခွက်ကြကြစနစ်ကျနေမှုကိုမမီဘူးလို့လူမှုကွန်ရက်များမှာဝေဖန်မှုများဖြစ်ပေါ်နေတာဖြစ်ပါတယ်။မီအောင်လိုက်တည်တဲ့ကြောက်စာယုံစီးရီ920က Google Map မှာပွက်တိတ်ပြီးစတူယန်ပုံကိုစနစ်မကျဘူးဖြစ်တယ်လို့လောက်ထားတာပေါ့။ဂုံးပောင်ခက်မန်းလေးမြို့တဲမင်းတို့မင်းကြီးတည်ထားတဲ့မန္တလေးကိုတူတော်ဖျားကြောက်စာယုံစီးရီ929ဆိုကတကယ့်ကိုစတူယန်ပုံမှာစနစ်ချတယ်လို့ ညညညာညာလေးဖြစ်နေတယ်။အဲ့ဒါကိုနိုင်ရှင်ပြီးလူမှုကွန်ရက်မှာဝေဖန်နေကြတာ။မေးအောင်နိုင်လို့အကုတ္တကောင်းကဖះတေလဲပုံမလာဘူးဆိုတာမျိုးဝေဖန်နေကြတာလို့ Facebook လူမှုကွန်ရက်မှာအဲ့ဒီအကြောင်းမျှဝေထားသူကိုဇော်ရှိန်ကပြောဆိုထားပါဗျ။မာလီမျိုးရဲ့နာမည်ကျော်အထင်ကရဖះတဆူဖြစ်တဲ့ကုတ္တရောဖះနဲ့ကျောက်စာရုံစေတီများကိုမင်းတို့မင်းကမြန်မာတက်ကဲ1224ဝါဆိုလမှာတည်ထားခဲ့တာဖြစ်ပြီး ကဲမိနီပင် huh ာမထုံကားတဲ့ကာလမတောင်းဗုဒ္ဓသာသနာဝင်၅00ကျမ်းပါဠိတော်ကချက်ရေ131ချက်အဘိဓမ္မ900ကျမ်းပါဠိတော်ကချက်ရေ208ချက်နိငယ်900ကျမ်းသုတ်300ကျမ်းပါဠိတော်ကချက်ရေ410ချက်စုစုပေါင်းကြောက်စာချက်ရေ929ချက်တွေ့ဓမ္မစေတီ929စုကိုမြပြေမာတမက Google map ကြိုးတို့တပ်ပေါ်မှာပါစနစ်ဂျာနာစွာတည်ထားခဲ့တာကိုမြင်တွေ့ရပါတယ်။ဒါအပြင်မင်း online တည်ထားတဲ့နေပြည်တော်ကမရာဝေဇယယုတ်တုကိုငိုချွေးနေတဲ့ဗုဒ္ဓ Crying Buddha လို့လူငယ်များက Google map မှာနာမည်ပေးထားပြီးစစ်တပ်ထောက်ခံသူများကအဲဒီနာမည်ကိုပြင်ဖြတ်ဖို့စ조사နေကြပြီမဲ့မအောင်မြင်သေးဘူးလို့သိရပါတယ်။နောက်ထပ်ပြီး O Henry Van Tieu ကို ပါတီကအရေးယူမယ်လို့ဗဟိုအလုပ်ကော်မတီဝင်ပြောကြားတဲ့တရင်ကိုတင်ပြပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့အာဏာတက်တန်းတိုးတဲ့အစီအ wei ကိုတက်ရောက်ခဲ့သူဥဟင်နေရီဗွန်ချီယိုကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအရေးယူရမယ်လို့ဗဟိုအလုပ်ကော်မတီဝင်တူဖြစ်သူဦးထွန်းမြင့်ကပြောကြားလိုက်ပါရတယ်။ ဩဂုတ်လ3ရက်မှာပြုလုပ်ခဲ့တဲ့ဗဟိုအလို့ကော်မတီပုံမှန်စည်းဝေးနဲ့ပသက်ပြီးမိစမတရင်ဌာနရဲ့ဆက်တွေမင်းများမှုကိုဦးထွမြင့်ကအခုလိုပြန်လဲပြေချလိုက်တာပါအာနာသိန်းသက်တမ်းတိုးအစည်းအဝေးကိုတက်ရောက်လာတဲ့ပုဂ္ဂိုလ်ဖြစ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုအလို့ကော်မတီအနေနဲ့အစည်းအဝေးမှာဆွေးနွေးတိုင်ပင်ပြီးတော့တခခုခုကိုတော့ action လုပ်ပါမယ်ဒီဆုံးဖြတ်ချက်ကိုကျွန်တော်တို့အခုလ တိုင်းနဲ့ပြည်내အလုတ်အမှုဆောင်တဲ့ဗဟုရေးယာကော်မတီစုံရဲအစည်းအဝေးမှာခြပြပြီးဆောင်ရွက်သွားဖို့ရှိပါတယ်လို့ဗဟုအလုတ်ကော်မတီအဖွဲ့ဝင်ဦးထွန်းမြင့်ကပြောပါရဲဦးခင်နေရီဝတီယိုကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်အဖြစ်နဲ့ချင်းပြည်နယ်မဲဆန္ဒနယ်အမှတ်၃ကနေဝင်ရောက်ရှင်းပြအနိုင်ရခဲ့သူဖြစ်ပြီးဒုသမရတာဝန်ကိုထမ်းဆောင်ခဲ့သူပါအချမ်းဖက်စစ်တက်ကအာနာသိမှုဖြစ်စင်မှာ အစီအမခံရပဲကြန့်ရှိခဲ့သူဖြစ်ပြီးတော့ပြီးခဲ့တဲ့ဇူလိုင်လ32ရက်အချမ်းဖက်ဆစ်ကောင်းဆောင်အာနာတတန်တိုပွဲမှာလူမြင်ကွင်းပြန်ထွက်လာတာပါ။လောက်လုံးမျိုးနေမှာ2ရက်ဆက်တိုက်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေစစ်သား70ဦးတေဆုံးပြည်သူရဲဘော်3ဦးကြားဆုံးတဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။တရင်တားရီတိုင်းလောက်လုံးမျိုးနဲ့ နခန်တော်ချိရွာရက်ခန်တောင်ပေါ်ဖျားမှာတပ်ဆွဲထားတဲ့စက်ကောက်စီတက်သားတွေကိုတိုက်ခိုက်ခဲ့ရာစက်သား30ဦးကျေသိုံပြီးဗိုလ်ကြီးတအိုးအပါဝင်36ဦးအပြည့်ထန်တိုင်ယာရရှိခဲ့လို့လောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ LLPDF တပ်ဖွဲ့မှတရင်ထုတ်ပြန်ထားပါတယ်။ဇူလိုင်လ22ရက်နေ့နနေ့3နိုင်ခန်ကလောင်လုံးမြို့နယ်တခန်တော်ရွာရက်ခန်တောင်ဖျားပေါ်ကိုအင်အားဖြင့်ရာမြင့်က300စီးနဲ့အင်အား150ခန့်ရောက်ရှိလာပြီး နနေ့6 9မိနစ်20အချိန်ဘာထူးစစ်ကြောင်းတဆွဲထားရနေရဖတ်တော့အင်းအားအလုံးကြီးနဲ့စစ်ကြောင်းထိုးလာခဲ့ရာမိနစ်20ခန့်တိုက်ပွဲပြင်းထန်ခဲ့ပြီးပြည်သူကကွယ်တပ်ဖွဲ့ဝင်3ဦးကျဆုံးခဲ့ရတဦးမစိုးရိမ်ရဒဏ်ရာရရှိပြီးဆုတ်ခွာပြေးလ ạy ရဲ့လို့သိရပါတယ်။အဲဒီနောက်အကြမ်းဖက်စစ်ကြောင်းဟာခမောင်းတောင်ကြီးရွာမှ တောင်မင်းပြောင်ချေရဖက်တို့စစ်ချောင်းထုံးဝင်ရောက်ခဲ့ရာဘာထူးစစ်ချောင်းမှာအသင်ဆောင်ဆိုင်ပြီးအင်းအပြင်မိုင်းလေးလုံးနဲ့ဖောက်ခွဲထိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား30ဦးသေဆုံးပြီး20ဦးထိမှနေထိခိုက်ဒဏ်ရာရရှိသွားလို့သိရပါဗျာအချမ်းဖက်စစ်ချောင်းဟာတောင်မင်းပြောင်ချေရတို့ဆက်လက်စစ်ချောင်းထုံးဝင်ရောက်ခဲ့ပြီးအဖြစ်မဲ့ပြည်သူများအားဖမ်းဆီးကာပြည်သူနေအိမ်၃လုံးကိုလည်းမိရှုပ်ဖျက်စီးခဲ့လို့သိရပါဗျာမိုးလွိတနိုင်ကျော်ခန့်မှန်း တော်ရှင်ရဝဘမထမှန်၍စစ်ចောင်းထိုးလာတဲ့အချမ်းဖက်စစ်ចောင်းဟာ varphi ဘုတ်ပြင်ကျဲရွအတွင်းလက်နဲ့ချည်ရည်နဲ့ပြစ်ခတ်ဝင်းရောက်ကပြည်သူနေအိမ်တွေကိုဖျက်စီးနေတာကြောင့်ဘာသူစစ်ចောင်းမှ drone နဲ့ဝန်းသီးရှိလုံး89လက်လုတ်60မမလက်လုတ်လက်နဲ့ချည်ရည်နဲ့ပြစ်ခတ်တိုက်ခိုက်ရာမီနီတောဆက်အပြက်လန့်ပြစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ပြီးအချမ်းဖက်စစ်တပ်မှဗိုလ်ကြီးတော်ဦးညင်သာထီမှအပါဝင်အချမ်းဖက်စစ်သား6ဦး အပြည့်ထံတိုင်ရာရရှိသွားပါ रे ရင်းတိုက်ဖွဲတွင်စစ်တက်ကလက်လက်ကြီးတွေနဲ့ရံတန်းပစ်ခတ်ခရာပြည်သူနေအိမ်များပစ်ဆီးခဲ့ပြီးပြည်သူနှုံးဦးလဲထိခိုက်တိုင်ရာရရှိခဲ့လို့သိရပါ रे ဇူလိုင်လ23ရက်နေ့မှာလောင်လုံးမြို့နယ်တောင်မင်းပြောင်ကျေးရွာမှာမြူဟောင်ကျေးရွာဖက်သို့ပြည်သူများကိုဖမ်းဆီးပြီးလူသားတိုင်းပြုတ်လောက်ကစစ်ကြောင်ထိုးလာခဲ့တဲ့အတွက်ဗာထုစစ်ကြောင်မှပစ်ခတ်တိုက်ခရာအသက်ဆောင်ဆိုင်နေခဲ့တော်လဲပြည်သူများထိခိုက်နေနာမရှိစိုးရင်တဲ့အတွက် တိုက်ခိုက်ခြင်းမပြုဘဲပြည်လယ်သုတ်ခွာခဲ့ရလို့တည်ရပါတယ်။မိဘပြည်သူများအနေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့များညွန်ကြားချက်များကိုလိုက်နာပေးချပါယင်းနဲ့ဆောင်ရံရှောင်ရံများကိုလိုက်နာပေးချပါယင်းအထူးမြတ်တာရခံထားပါတယ်။တိုက်ခိုက်မှုများကိုပါသူစစ်တောင်းရှိလောက်လို့မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ LLPDF ဒဝဲကိုရလာ Revolutionary Force TGRF တခွေလီရေးဖြူ People Defense Force WPPDF ਨੇ ရေဖြ ne, ူမျိုးနဲ့ပြီသူကောက်ွက်ထဖွဲ့တို့ပူပေါင်းကတိုက်ခိုက်ခဲ့ကြပါသည် ရဲစကြိုမျိုးနယ်မှာတနေ့ကဖြစ်ခဲ့တဲ့ပြည်သူကွဲတက်ဖွဲ့ချင်းချင်းပြစ်ခတ်မှုဖြစ်ပွားရာ NUG က MOD လက်အောက်မြေချန်ခရိုင်တပ်ရင်းက MG6 ပျောက် जा တက်ဖွဲ့တက်ရမူဘူကျော်လင်းထွန်းသိသုံးခဲလို့သိရပါဗါးအဲ့ပြစ်ခတ်မှုဟာမကွေတိုင်းရဲစကြိုမျိုးနယ်ကံဦးရွာစာတင်ကျောင်းအနီးဩဂတ်စ်လ၄ရက်မနေ့ကနေ့ခံကဖြစ်ပွားခဲ့ဖြစ်ပါရအခုတိုက်ပွဲဖြစ်ခဲ့တဲ့တဖွဲ့ဟာ အရှင်ကလေးကမပြေလည်တာတွေရှိခဲ့ပြီးလက်ရှိမှာတော့အမျိုးသားကြီးငွေရင့်အစိုးရကကွေးဝန်ကြီးဌာန MTD ကဈာဝဝင်ကြီးတိုင်းပေးနေရလို့မြင်းခြံမြွနဲ့ပအာဖာတော်ဝင်ရှိသူတို့ကဆူထားပေမဲ့ပေါ်ကျော်လင်းထွန့်ရဲ့ရဟောလောင်းကိုရေလဲကျွန်းတက်ပေါင်းဆုနဲ့ပခဖများကမပေးဘဲတင်းယူထားဆဲဖြစ်ပြီးမြင်းခြံမြွနဲ့ပြည်သူကကကွေးတက်ဖွဲ့ဒုတာဝင်ခန့်တဲ့အတူဒေသတွင်တော်လှန်ရေးအင်အားစုများအလုံးကဝိုင်းဝန်းကြီးတိုင်းပေးနေတယ်လို့ကြားပါရတယ် စခိ you know patients, ုင်းတိုင်းနဲ့မကွေးတိုင်းအတွင်းမြပြင်းတော်လှန်ရေးအဖွဲ့တွင်အလုံးအားကောင်းပြီးပြည်ပြင်းတက်ရင်တက်ဖွဲ့တွေချင်းချင်းကြားဖြစ်ပေါ်နေတဲ့မပြေလည်မှုတွေကိုညှိနှိုင်းဖြေရှင်းဖို့လိုအပ်နေပြီးအခုလိုပြေပခါရေးအယူကြီးရဲ့ MTD အနေနဲ့အလျင်မြန်ဖြေရှင်းပေးဖို့လိုအပ်တယ်လို့ဒေသခံများနဲ့တော်လှန်ရေးအစုများကပြောဆိုနေကြပါဗမာလီတိုင်းမြင့်ချန်ခရိုင်အတွင်းမြင်းချန်တော်ထိုးကြီးတောင်တာနဲ့ ကန်စွန်မြို့တော်မှာ MTD လျှောက်ခံတည်ရင်ရှိခုရှိပြီးဒေတာခခွဲတပ်ဖွဲ့ဆဲဖွဲ့ထဲမှာနေရှိနေပါရယ်သိဆုံးသွားတဲ့ MG6 ယောက်ျားတပ်ဖွဲ့ခေါင်းဆောင်အသက်36နှစ်အရွယ်ဘူဂျွန်လင်းထွန်းဟာမြင်းခြံကိုစားပြုတ်တဲ့ MG6 ယောက်ျားတပ်ကိုစတင်ဖွဲ့စည်းခဲ့ပြီး တနေ့ကရင်တော်လှန်ရေးလန်းစင်ကိုစတင်ခဲ့တဲ့နောက်ပိုင်းမှာတော့မြို့ပေါ်မှာကြံခဲ့တဲ့မိဘရိနဲ့ပါအဆက်အသွယ်များတော့ပဲမိသားစုရဲ့ပိုင်ဆိုင်မှုတွေအလုံးအမချိတ်ပိတ်ခံရရတယ်လို့ကြားရပါတယ်ဒီနေ့စရဲ